Okay, everyone, 2, 3, go. အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ baseball channel ကိုကျူးဇော်လိုက်ပါတယ်အခုဗီဒီယိုလေးကတော့ဒီစီဆိုင်မြို့နယ်တစ်ပိုင်းကမြို့တွေမှာပေါ့နော်စစ်မီးတော်တော်လေးတောင့်နေတယ်ဆိုတော့အကြောင်းရေပေါ့နော်ဒီနေ့မှာတင်ဆက်ရမိတဲ့စစ်စခန်းတွေပေါ့နော်ကြေညာထားတာရှိပါတယ်ပေါ့နော်အဲ့ဒါတွေဘယ် scan တွေဖြစ်မလဲဆိုတာရယ်နောက်ဆုံးမှာတော့ပေါ့နော်ဒီရှမ်ပီနယ်တောင်ပိုင်းမှာဖြစ်နေတဲ့စစ်ပွဲနယ်ပတ်သက်ပြီးတော့ကြော်စိုးဦးကသူတို့ထားတဲ့အရာလေးလည်းရှိတယ်ပေါ့နော်အဲ့တော့ကျွန်တော်ပြောပြီးတော့ကြည့်လိုက်အောင်နော်ရှမ်ပီနယ်စီဆိုင်မြို့မှာတော့အခုလိုမြို့နေပြည်သူများကတော့ ၎င်းတို့မှာရှိနေတဲ့ရင်ဆိုင်ကဲဒုနဲ့မြို့ပြင်ကိုတိုက်ပွဲမဖြစ်ခင်တရက်အလို့ကအားလုံးထွက်ခဲ့ကြတာကိုတွေ့ရပါတယ်။မနေ့ကပေါ့နော်မနေ့ကဆိုစီဆိုင်မှာရှိတဲ့ပြည်သူတွေကအကုန်လုံးပြေးနေရပြီပေါ့နော်ဒီနေ့မှာတော့အကြီးကြီးချနေကြပြီနော်မြို့သူမြို့သားတွေကတော့အခြေအနေတွေကိုရိမ့်မိနေပြီးစစ်ဘေးစစ်တံလွတ်ဖို့အတွက်အခုလိုတိမ်းရှောင်ခဲ့ကြတဲ့မြင်ကွင်းပါစီဆိုင်မှာဖြစ
နေ့ကဇန်နဝါရီလ25ရက်နေ့ညနေခင်းမှာစူပေါင်းတပ်ဖွဲ့3ဘွဲ့ကစီဆိုင်မြို့ကိုတင်းယူခဲ့တာပါ။โอเคစီဆိုင်မြို့ကစောပြီးသွားပြီနော်။မြို့သူအပေါ်စားထရက်ကားတွေနဲ့ဝင်ရောက်လာကြတာဒီကိုလည်းအခုလို့တွေ့ရပါတယ်။ဒီပြည်စီဆိုင်ကိုတပ်ဖွဲ့တွေခြေလျင်လျှောက်ပြီးတော့ဝင်ရောက်လာတဲ့တပ်ဖွဲ့တွေလည်းရှိကြပါတယ်။တချို့ကတော့မြို့ရဲ့အပြင်ဘက်မှာနေရာယူကင်းဘုံဝတ်နေကြတယ်လည်းရှိပြီးစီဆိုင်ကတော့တော်လိုင်းတပ်ဖွဲ့တွေအခုလို့စူပေါင်းတပ်ဖွဲ့တွေထိန်းချုပ်မှုအောက်ကိုရောက်ခဲ့ပါတယ်။ဒီနေ့ဇန်နဝါရီလ26ရက်နေ့မှာတော့မြန်မာစစ်ဘက်ကလေကြောင်းဖြင့်အကြီးမားကောင်းကင်မှပေါင်900ဘုံများကျဲချပြီး။ဘုံတွေတည်နော်။နဲတာနဲတဲ့အားမဟုတ်ဘူးနော်။တုံးတုံးကျဲလိုက်ရင်ဘေးနားမှာတော်တော်ကြီးကိုအကြီးကြီးပေါ့နော်ပျက်စီးတဲ့ဟာတွေဖြစ်တယ်ပေါ့နော်။အဲ့တော့ဆက်ကဆသူတို့ရှုံးတဲ့မြို့တွေယူရတယ်ဆိုရင်ဒီလိုပဲဘုံကျဲပြီးတော့ပြန်ဖြက်စီးခဲ့တယ်ဆိုတာဒါတက်တည်ပဲနော်။သူဘာဖြားပြင်းဘုံများဖြင့်တိုက်ခိုက်နေကြောင်းကိုမြန်မာစစ်ဘက်သတင်းများကလည်းဖော်ပြထားပြီးစစ်ဖြစ်ကျင်တဲ့ကောင်တွေကိုပြချမယ်ဆိုပြီးရေးသားထားတဲ့ Telegram Channel မှာရေးပုံတွေကိုလည်းတွေ့ရပါတယ်။မယဲနော်နော်စစ်ဖြစ်တဲ့စစ်ဖြစ်တဲ့သူချင်းချင်းချပါလားခုမျိုးတွေဆိုသူတို့ရှုံးနေဆိုဘုံလုံးမျိုးတွေပြချအောင်လုပ်သွားနော်ဘုံများလည်းတိုက်ခိုက်လို့လူနေအင်ဂျီလည်းအကြီးအကျယ်ပျက်စီးသွားတာကိုတွေ့ရပါတယ်။ဖြားပြင်းလွန်လာတဲ့ဘုံလက်ရှိချတာမို့လို့စီဆိုင်ဒေသကအာကစားကွင်းတွေအဆောက်အဦတွေလူနေအိမ်ကြီးတွေတော်တော်များများပျက်စီးနေပြီလည်းဖြစ်ပါလေ။တပန်ရခိုင်ပြည်နယ်ဘက်ကိုလှည့်ကြည့်ကြမယ်ဆိုရင်တော့ရခိုင်ပြည်နယ်ပေါတောမြို့နယ်နဲ့ရံပြဲမြို့နယ်တို့ကိုပျက်စီးအောင်ကြည့်ရလေနဲ့တိုက်ခိုက်တာတွေပြုလုပ်နေတယ်လို့စီရေးစောက်ကြည့်သူများကမြန်မာအမေရိကန်သတင်းကိုပြောပြပါလေ။ကြခိုင်ဘက်ကိုရှမ်းဘက်ကိုချနေကြရဘက်တွေလည်းချနေနော်စတိုက်ပဲကြခိုင်ဒေသတွေကတိုက်ပွဲတွေဆက်လက်ပြင်းထန်နေပြီးအေးအတက်တော့အနေနဲ့ပြည်သူလူထုနဲ့အသက်အဝိတ်စည်းစိမ်တွေမပြတ်စည်းစေဖို့မြို့တွင်းတိုက်ပွဲတွေကိုရှောင်ပြီးတိုက်ပွဲဝင်နေတယ်လို့လည်း၎င်းတို့ဖော်ပြထားတာကိုတွေ့ရပါတယ်သို့တော်လည်းမြန်မာစစ်ဘက်မှလေကြောင်းဖြင့်ဘုံကျဲတိုက်ခိုက်မှုကြောင့်ရန်ပြဲမျိုးရဲ့လူနေအိမ်များအကြီးအကျယ်ထိခိုက်ပျက်စီးသလိုဘုံကြီးကျောင်းဈေးနဲ့ဈေးကန်စာတင်ကျောင်းတို့လည်းထိခိုက်ပျက်စီးခဲ့တယ်လို့ဒေသခံများကဆိုပါတယ်။လက်ရှိရခိုင်ပြည်နယ်ရဲ့33ရာခိုင်နှုန်းကိုအေးအေးတက်တော်ကသိမ်းယူထားပြီးမြန်မာတပ်မတော်ကဓာတ်ကိုပြန်ရဖို့အတွက်အစွမ်းကုန်မီးကုန်ရန်ကုန်လေကြောင်းတုံးတိုက်ခိုက်နေပြီးပြည်သူလူထုတွေထိခိုက်ပြစီမှုအကြီးအကျယ်ခံစားနေရတာကတော့မြန်မာအမေရိကန်သတင်းဌာနကတွေးရှိရပါတယ်။နော်ဒီလေရင်နေနော်လေရင်နေပဲတော်တော်ဒုက္ခပေးတာမနိုင်တော့ဘူးဆိုဒီလေရင်နေပဲကြည့်ကြည့်နေကြတာနော်ကြရားပြည်နယ်ဘက်ကိုလှည့်ကြည့်ကြမယ်ဆိုရင်ကြရားပြည်ပရမရှန်ပရဒုရရခိုင်ကြရားပြည်နယ်ကိုနော်ဗျာကတင်းယူအားပြီးနောက်ဒီနေ့ဇန်နဝါရီလ26ရက်နေ့မှာအကြီးမားတိုက်ပွဲတွေဖြစ်နေတာတွေ့ရပါတယ်။မြေပြင်တိုက်ပွဲဆိုပေမဲ့မြန်မာစစ်ဘက်ကခြိတက်တိုက်ခိုက်တာမျိုးမဟုတ်ဘဲနဲ့လေကြောင်းတိုက်ခိုက်မှုတွေအကြီးအကျယ်ဆောင်ရွက်ပြီးပေါင်900ဘုံတွေကျဲချနေတာကိုတော့တွေ့ရပါတယ်။မြို့ရဲ့အခြေအနေကတော့ကြားပြည်နယ်လွိုက်ပေါ်မြို့ကိုမြန်မာစစ်ဘက်မှလေကြောင်းတိုက်ခိုက်မှုတွေပြုလုပ်ပြီးပေါင်900ဘုံများကျဲချတိုက်ခိုက်တာကြောင့်မြို့အကြီးအကျယ်ထိခိုက်ပျက်စီးနေတဲ့အခြေအနေကိုအဆုံးစုံဆုံးရောက်နေပြီဆိုတာကိုတွေ့ရပါတယ်။ဟမ်မအိမ်ကြီးဆိုပျက်စီးနေတာဘာမှရစရာမရှိတော့မိလေလောက်
လက်ရှိလိုက်ကွန်မြို့ပေါ်မှာတော့လူအများနေထိုင်မှုမရှိတော့ပဲမြို့လေကောင်တစ်ခုလုံးလေးရင်ဘုံနံကြောင့်မီးလောင်ပြိုကျပျက်စီးတဲ့အဖြစ်ကိုရောက်ရှိနေတာပါကရားပြည်တမျိုးလုံးကိုဘုံနေချင်းအကြိုက်တော့ကိုကရားတော်လိုက်ရေးတပ်ဖွဲ့တွေကထိန်းချုပ်ထားနိုင်ပြီလို့လည်းဆိုပါတယ်ကရားပြည်နယ်60ရာခိုင်နှုန်းရခိုင်ပြည်နယ်30ရာခိုင်နှုန်းတင်ထားပြီနော်ဘုံကျဲမှုတွေတပ်မတော်ကလာရောက်တိုက်ခိုက်မှုတွေမြန်မာစစ်ဘက်မှာအကြီးအကျယ်စစ်အင်အားလက်နက်အင်အားလေကြောင်းအင်အားတွေအသုံးပြုတိုက်ခိုက်နေတာတွေ့ရပြီးလက်ရှိလွိုက်ကော်မျိုးရဲ့အခြေအနေကတော့စီးရီးယားပြည်တွင်းစစ်ကပြိုကျသွားတဲ့အဆောက်အဦများနဲ့ဖြစ်နေတဲ့ပုံစံများနဲ့တစ်ထပ်သေးဖြစ်နေကြောင်းမြင်တွေ့ရပါတယ်ခင်ဗျာ။ကဲ၊နေပေါင်းများစွာစုထားတဲ့ပြည်သူရဲ့စီးစိမ်တွေ၊အိုးအိမ်တွေအကုန်လုံးကကျောင်းနှိမ့်ချညာချင်းပျက်စီးရေနော်။ဘာမဟုတ်တဲ့ဒီဆိုးရအဆုတ်ပလုတ်တက်လာတဲ့အကုန်လုံးကိုပြောင်းဆန်တော့တာပဲ။ပြီးရင်ဒါကသူတို့တော်လိုင်းသက်သားတွေတော်လိုင်းလို့ဖြစ်တယ်လို့ပြောအောင်မယ်။သူတို့မတရားတင်ထိုင်းမတရားအာဏာလုပြီးလုပ်ချင်နိုင်လုပ်နေတာတော့မပြောဘူးနော်။အခုဆိုကြည့်လည်းနဲ့အင်အားချင်းမနိုင်တော့လေရင်နဲ့ပဲဘုံချင်းနေတာသူတို့ရှုံးပြီဆိုရင်လေရင်နဲ့ဘုံချင်းဖြစ်စီတာရဲ့အမျိုးမျိုးမြန်မာနိုင်ငံရဲ့တောင်ဘက်ပိုင်းကိုလှည့်ကြည့်ကြမယ်ဆိုရင်တော့တနင်္သာရီတိုင်းမြိတ်ရဝဲမြို့နယ်ဗန်ချောင်းဒေသမှာတိုက်ပွဲဖြစ်နေတာကိုတွေ့ရပါတယ်အဆိုပါတိုက်ပွဲအသိအကြာကြီးမဟုတ်ပေမဲ့မြန်မာစစ်စခန်းကျသွားတယ်လို့လည်းသိရပါတယ်မြန်မာပြည်အပိုင်းတွေမှာလည်းကျန်းနေပြီနော်ဒီမှာစစ်ဘက်စစ်တိုင်းဌာနချုပ်လက်အောက်ခံခလာရနှစ်ခွန်သုံးမှာခြေကုပ်ယူတက်ဆွဲထားတဲ့ကြောက်ထုစခန်းကိုတော်လိုင်းတက်ဖွဲ့တိုက်ခိုက်သိမ်းပိုက်ခဲ့တယ်လို့တွေ့ရပါတယ်။ဒီဘက်တိုက်ပွဲမှာမြန်မာစစ်ဘက်မှတပ်ဖွဲ့ဝင်15ဦးကြဆုံးပြီး2ဦးဒဏ်ရာရရှိက9ဦးအရှင်ဖမ်းခံခဲ့ရပြီး၎င်းတို့ရဲ့အသက်ကိုအာမမခံနိုင်ဘူးလို့ကြေညာထားကြောင်းပါခင်ဗျာ။ကဲကြေညာချက်ကတော့ကျန်းတယ်နော်။အသက်ကိုအာမမခံနိုင်ဘူးပေါ့နော်။ဟမ်းမယ်စီးမယ်စစ်တုံးပန်းနဲ့ထားပြီးတော့ဟိုလာကြည့်နေမှာမဟုတ်တော့ဘူးเนาะအဲ့လိုမျိုးပြောအဲ့လိုပုံစံပြောထားပါဘောเนาะဟုတ်ပြီဒါကတော့ဂူရှယ်လေးရဲ့သတင်းပေါ့เนาะသတင်းမှန်ပေါ့เนาะသူကတော့သတင်းကိုအမှန်ကန်ဆုံးတင်ပြထားတွေ့ရပါဘောเนาะတစ်ဖက်မှာဒီသူတို့သတင်းတွေပေါ့เนาะဒီစတော်ဆိုးတို့သတင်းတွေကိုဘယ်လိုမျိုးပြန်ပြောမလဲဆိုတော့ကျွန်တော်တစ်ချက်လောက်ကြည့်လိုက်အောင်เนาะစစ်ပြီးခုဆက်လာတယ်အချိန်လေးပါဓာတ်ရှိရှမ်းပြည်နယ်တောင်ပိုင်းပုံကိုပိုင်အုပ်ချုပ်ခွင့်ရဒေသပြည်တဲ့စီဆံမြို့နယ်မှာတိုက်ပွဲတွေပြင်းထန်နေလို့ပဲမြို့နယ်ပြည်သူတို့ကတော့ကျွန်တော်တို့ဒီတောင်ကြီးမြို့ကိုတွားရောက်ပြီးတော့ခိုလုံနေရတဲ့အနေအထားဖြစ်ပါတယ်ဓာတ်ရှိလက်ရှိဒါစီတိုင်းမြို့မှာတိုက်ပွဲတွေပြင်းထန်နေစေဖြစ်ပါတယ်တိုက်ပွဲဖြစ်လာဖို့စပြီးတော့မြေဖြားခံတာကဇန်နဝါရီလ21ရက်နေ့ကရှမ်းပြည်နယ်တောင်ပိုင်းပိုးကိုပိုင်အုပ်ချုပ်ခွင့်ရဒေသဟိုဘုံမြို့နယ်မဲနယ်တောင်ဒေသမှာရှိတဲ့ဆန်ဘူးကြီးရွာမှာ PNL အဖွဲ့တွေကဒါလက်နက်တွေတဲလာပါတယ်အဲ့လို PNL အဖွဲ့တွေကဒါဒီဒေသမှာရှိတဲ့ပြည်သူစစ်တပ်ဖွဲ့တွေတပ်မတော်သားတွေကိုတပ်မတော်ပေါ့လေအဲ့မှာရှိတဲ့နေမီလုံးကျုံတပ်ဖွဲ့တွေကိုအကြောင်းကြားပြန်လို့လက်နက်တွေတဲလာပါတယ်တဲလာတဲ့အခါမှာနှစ်ဖက်ပြန်လည်းပြစ်ခတ်မှုတွေဖြစ်တယ်နှစ်ဖက်ပြန်လည်းပြစ်ခတ်မှုတွေဖြစ်တဲ့အခါမှာဒီလုံချုံတပ်ဖွဲ့ဝင်တွေဒီပြည်သူစစ်တွေနဲ့ဒီ PNL ကဒါတို့အခြေအနေကိုအခြေအနေရဲကိုဆွေးနွေးကြပါတယ်။အဲဒီလိုဆွေးနွေးပြီးတဲ့အချိန်မှာပဲဒီနောက်ပိုင်းမှာအဲလက်နက်တဲလာတဲ့ခဲရဲတွေကို PNL အဖွဲ့တွေကမီးရှို့ဖျက်ဆီးလိုက်ပါတယ်။အဲဒီဒီမီးရှို့ဖျက်ဆီးတဲ့အခါရင်းပေါ်မှာဆိုရင်ကျွန်တော်မီးလောင်ဖျက်ဆီးသွားတဲ့ချိန်မွေးရိုင်ဖယ်အားလုံး900ကျော်နဲ့ RPG အပါဝင်ကျွန်တော်ခဲရဲမြောင်များစွာပြီးရင်တရားခုံမှာရှော့လိုက်တော့ပေါက်ကွဲမှုဖြစ်ပေါ်ပြီးတော့ခဲရဲတွေပေါက်ကွဲမှုဖြစ်ပေါ်ပြီးတော့အဲအနည်းနာမှာရှိတဲ့နေအိမ်တွေမီးလောင်ဖျက်ဆီးခဲ့တာလည်းရှိပါတယ်။တော့ဒါကကျွန်တော်တို့ဒါဖြစ်တိုက်ပွဲတွေဖြစ်လာဖို့အတွက်မြေချခံတဲ့နေရာပါ။လက်ရှိဒီ PNL ရဲ့ဒီရှမ်းတောင်မှာတိုက်ပွဲဖွင့်နေတာက PNL ရဲ့ဒုဥက္ကရာဖြစ်သူပေါ့လေ။ဒီဒုက္ခရာဒုက္ခရာဟောင်း PNL ရဲ့ဒုက္ခဒုက္ခရာဟောင်းဖြစ်သူခွန်မြထွန်း။ခွန်မြထွန်းကဒီမိခင် PNL ကနေပြီးသူကခွဲထွက်ပါလေ။ခွဲထွက်ပြီးတော့သူကရှမ်းတောင်မှာလူစုတယ်။လူစုပြီးတော့ကျွန်တော်တို့ကြားပြီးတဲ့နဲ့ချိန်တယ်။ပြီးရင်ကျွန်တော်တို့ဒီရှမ်းတောင်မှာရှိတဲ့ဒီအိုးတိုင်းသားတွေကိုရွေးထုတ်တယ်ရွေးထုတ်ပြီးတော့သူကဒီ PDF အဖွဲ့မြေဖွဲ့စည်းပြီးတော့ဥဆောင်တာဖြစ်ပါတယ်။ထို့တူပါပဲလက်ရှိကျွန်တော်တို့ဒီကွန်မြူထွန်းကဒီ PNL ရော PNL အဖွဲ့မှာရှိတဲ့သူကဒိုဂရလုပ်ခဲ့တဲ့ကဆိုတော့သူရဲ့အဖွဲ့စုပေါ်မှာဩဇာညောင်းတယ်။ဩဇာညောင်းတဲ့ကဒီ PNL ကနေပြီးတော့သူရဲ့ဒီလက်နက်ကိုင်တရင်အလိုက်ပေါ့လေတရင်အလိုက်သူရဲ့လောက်ကိုလာပြီးတော့ခိုးလုံးတယ်။ခိုးလုံးမှုတွေဖြစ်တယ်ခိုးလုံးမှုတွေဖြစ်တဲ့ကသူတော်လေးအားကောင်းလာတယ်။လက်ရှိ PNL ကကျွန်တော်ဒီ NCA လက်မှတ်ရေးထိုးထားတဲ့အဖွဲ့ဖြစ်ပါတယ်။ကွန်မြူထွန်းလှုပ်ရှားတာကဒီစီဆိုင်မြို့နယ်။စီဆိုင်မြို့နယ်နောင်ထောင်ဒေသမှာသူကလှုပ်ရှားပါတယ်။နောင်ထောင်ရဲ့မြင်းမြင့်တာသူမြင့်ကနောင်ထောင်မြို့ကဒီရှမ်းကယားနယ်စပ်မှာရှိပါတယ်။နောင်တော်ကားတွေတွားရင်ကျွန်တော်တို့ဒီကြားပြည်နယ်လွိုင်းကုန်မြို့ပြီးရင်ဖဲကုန်မြို့နယ်ဒီချိတ်ဆက်တဲ့လမ်းကြောင်းတွေရှိပါတယ်။အနည်းအားဖြင့်ကျွန်တော်တို့ရှမ်းကယားနယ်စပ်ရှမ်းကယားနယ်စပ်ပေါ့ဗျာ။အဲ့တော့အဲ့ဒီနေရာမှာတည်ရှိပါတယ်။အဲ့တော့ကွန်မြူထွန်းကကျွန်တော်တို့ဒီနောင်ထောင်ဧရိယာမှာလှုပ်ရှားတယ်လှုပ်ရှားပြီးတော့ကျွန်တော်တို့ရှမ်းပြည်နယ်မှာရှိတဲ့ကြားပြည်နယ်မှာရှိတဲ့ PDF နဲ့တို့ရဲ့ဒီတို့ရဲ့ဒီရှမ်းပြည်နယ်ပေါ့။အဲ့တော့ရှမ်းတောင်ပေါ့ရှမ်းတောင်မှာရှိတဲ့ဒီပိုးတွေပေါ့ပိုးတွေကိုစုစည်းပြီးတော့သူကဒီစစ်ပညာကို
PMBB ဘက်ကိုသူကသွားပြီးတင်ခိုင်းတာဖြစ်ပါတယ်အဲ့တော့ဘာပဲဖြစ်ကွန်မြူထွန်းကလက်ရှိမှာအတိုင်းအတာတစ်ခုတည်းတော့သူလှုပ်ရှားနိုင်တဲ့နေရာဖြစ်ပါတယ်ကွန်မြူထွန်းလှုပ်ရှားခဲ့တဲ့ဒီနောင်ထောင်မြို့ဆိုတာကရခိုင်ကဒါတမိုင်းမှာရာလာလဖအခြေဆိုင်ခဲ့တဲ့မြို့ပါလက်ရှိမှာဆိုရင်လည်းအဲ့ဒီမြို့မှာကျွန်တော်ရာလာလဖဒါအဆောက်အဦတွေရှိရဲအကျွမ်းဉာဏ်တွေရှိပါတယ်ရာလာလဖရဲ့အမိကရှမ်းပြည်နယ်လူမျိုးပေါင်းစုံလူမျိုးပေါင်းစုံပေါ့လေလွတ်မြောက်ရေးအဖွဲ့ပါသူတို့ဒီရာလာလဖလို့ခေါ်ပါတယ်လက်ရှိမှာတို့အမျိုးတွေရှိရဲလှုပ်ရှားတဲ့အဖွဲ့တွေရှိတယ်တို့ကဒီတက်မော်နဲ့ဒါအပြစ်ကတ်ရဲဆဲပြီးတော့ဒီတက်မော်ကိုသူတို့လက်နက်နဲ့ငင်းငင်းလဲလှယ်ခဲ့တဲ့အဖွဲ့ဖြစ်ပါတယ်တော်တော်လည်းပဲအဲ့ဒီမှာအမျိုးတွေတွေကကြံခဲ့ပါတယ်အဲ့ဒီအမျိုးတွေတွေနဲ့သူလှက်ပြီးတော့ဆက်ပြီးတော့ဒါကွန်ပျူတာကလှုပ်ရှားတဲ့အခြေအနေပါဒီရာလာလဖနဲ့ရာလာလဖနဲ့ဒီကယန်ပြည်သစ်ပါတီပေါ့ဗျာဒါ KMPP ပေါ့ KMPP ကလက်ရှိကြားပြည်နယ်မှာစေတွေလှုပ်ရှားနေတဲ့အခြေအနေအဖွဲ့ဖြစ်တယ်ပြီးရင်ကျွန်တော်တို့ကလာလာထပေါ့ကလာလာထကတော့ထိုင်းမြန်မာနယ်စပ် KMPP နဲ့အပတ်ချမ်းမှာရခိုင်ကကျွန်တော် KRBG ပေါ့ဗျာ KRBG ပြည်လှုပ်ရှားတဲ့အဖွဲ့ဖြစ်တယ်အင်းတော့ရခိုင်ကသူကတမိုင်းကြောင်းနေရှိတယ်ရာလာလဖ KMPP ပြီးကလာလာထကရားပြည်ကြီးပေါ့ဗျအဲ့ဒီအဖွဲ့တွေကသူကတမိုင်းကြောင်းနေရှိတယ်သူကဒစုစည်းရဲရှိခဲ့တာဖြစ်တယ်သူရဲ့ဒီမဟာမိတ်ဆက်ဆံရေးကိုလက်ရှိအခြေအနေမှာပြန်လဲပြီးတော့အကောင့်တွေပေါ်တယ်အကောင့်တွေပေါ်တဲ့ကောင်မှာကျွန်တော်နောင်တော်မျိုးမှာအခြေဆိုင်တယ်ခြေဆိုင်ပြီးတော့လက်ရှိဒါတိုက်ပွဲတွေဖြစ်တာဖြစ်ပါတယ်လက်ရှိဒါရှင်းအောင်ပြောမယ်ဆိုတော့ဒါစစ်သည်ကိုဒါ PNL လို့ကိုယ်တိုင်ဒါစစ်သည်ဝင်လာတဲ့အနေကရှိပါတယ်ဘာကြောင့်လဲဆိုတော့ဒီ PNL ရဲ့ဒီကျွန်တော်ခြေဆိုင်တိုက်ပွဲနဲ့ပတ်သက်ပြီးတော့ PNL အဖွဲ့တွေကပြောတဲ့အနေအထားတွေမှာဆိုရင်သူတို့ကိုယ်တိုင်ဒါစစ်သည်ကိုပါဝင်တဲ့အနေအထားတွေကိုပြောတော့တာတွေ့ရပါတယ်ဟုတ်လက်ရှိဒီ PNL ကနေ PNL အဖွဲ့ရဲ့အဲ့တော့ PNL အဖွဲ့ကစစ်တဲဝင်ဝင်ပေါ့ဗျာစစ်တဲဝင်ဝင်ရှင်းရမှာကလက်ရှိဒီ PNL ကိုဥဆောင်နေတဲ့ဥခွန်ဩကပေါ့ဥခွန်ဩကရှင်းရမှာဖြစ်တယ်သူ့အမှရှိအဖွဲ့တွေကတော့ PNL အဖွဲ့တွေကတော့သူတို့ကိုယ်တိုင်ဒါစစ်တဲကိုဝင်ပါတဲ့သဘောကိုပြောဆိုတာတာရှိတယ်အဲ့တော့ဒီနေရာမှာကျွန်တော်ကစဉ်းစားတာကနံပါတ်1ချက်ကဒါဒီ PNL ကနေပြီးတော့တရင်လိုက်ခွန်မြင့်ထုံးဘက်ကိုပြောင်းသွားတဲ့အဖွဲ့တွေကဒီစေးတဲကိုပါလာလားဒါမို့ဒီက PNL ရဲ့ဒီကပင်မအဖွဲ့ကြီးအောင်ဒီစက်ထဲကိုပါတာလားဆိုတော့ကျွန်တော်တို့ဒီနေရာမှာတွေးကြရရှိပါတယ်ဆိုတော့ဒီနေရာမှာကျွန်တော်တို့ဘာလို့ဆက်ပြမလဲတော့ကျွန်တော်မသိဘူးအဲ့တော့ဒီခုခုကကိုယ်တိုင်ကတော့ဒီအခြေအနေမှာသူတို့ပြောတာတော့မရှိသေးဘူးတိုးတော့လည်းပဲဒီ PNL ရဲ့ဒီသတင်းထုတ်ပြန်မှုတွေအရ PNL ကိုယ်တိုင်ဒါစက်ထဲကိုဝင်ပါလာတဲ့အနေအထားတွေပြောဆိုနေတာတွေးရပါတယ်အဲ့တော့ဒီရှမ်းပြည်နယ်တောင်ပိုင်းရဲ့အခြေအနေကရှမ်းပြည်နယ်တောင်ပိုင်းမှာတကယ်ဒီပို့ကိုပိုင်းအုပ်ချုပ်ရေးဒေသမှာအင်အားကြီးတာက PNL မဟုတ်ပါဘူးအင်အားကြီးတာကပို့ပြည်သူစစ်ပါအပိုးပြည်သူစကအင်အားကြီးတယ်ပိုးပြည်သူစနဲ့ဒီတက်မော်ကပူပေါင်းပြီးတော့ရှမ်းတောင်မှာရှိတဲ့ပိုးတိုင်းသားတွေပါဝင်အခြားသောတိုင်းသားတွေအသက်အိုးရင်စီးတွေကိုကာကွယ်နေတာဖြစ်ပါတယ်။ဒါကကျွန်တော်တို့လက်ရှိဒီရှမ်းတောင်ဒေသမှာစစ်ပီးတွေဆလာတဲ့အခြေအနေပါ။စစ်ပီးတွေကတော့ဆလာမှုတွေပါပဲ။ PNL ကဘယ်လိုမျိုးဆက်ပြီးရက်တည်ပါလဲ။ဒါကကျွန်တော်တို့စိတ်ဝင်စားဖို့ကောင်းပါလေ။လက်ရှိကိုဒရိုးစကားဆိုင်နဲ့ခွဲထွက်တာလဲ VGF နဲ့ဒီ DJ Sochit သူတို့ဝင်နေခုလည်းတဖြည်းဖြည်းပေါ့နော်။ထွက်တော့ထွက်လာကြရပါတော့ဘယ်လိုလဲတော့အတိအကျမသိသေးဘူးခွဲထွက်တဲ့တင်းတွေတော့ကြားနေရပါတော့နောက်ပိုင်းကြရင်တော့ကျွန်တော်ဒီ6ခေါင်းဆောင်ကြီးတွေလည်းခွဲထွက်ဖို့တင်းတွေကျွန်တော်ကြားလာမယ်လို့ယုံကြည်ရဲဒီစစ်ထဲမှာ PNL ကိုလည်းပါနေကြလားသူတို့ဒီ PNL ကနေပြီးတော့ခွဲထွက်သွားတယ်တရင်လိုက်ကွန်မြူထိုးဘက်ကိုခွဲထွက်သွားတဲ့အဖွဲ့တွေကပါနေကြလားဆိုတော့ကျွန်တော်တော်လေးကိုစိတ်ဝင်စားဖို့ကောင်းပါတယ်အဲ့တော့ကွန်မြူထိုးကတော့လက်ရှိသူ့မှာအားတစ်ခုရသွားတယ်သူ့ရဲ့အားက PNL ကနေခွဲထွက်လာတဲ့အားရဲ့ပြီးရင်ကျွန်တော်ရာလာလဖကိုသူကပြန်လဲစုစည်းနိုင်တယ်ရာလာလဖကဆိုတာလဲကျွန်တော်ဒီပုံအုပ်အဖွဲ့ပါပဲရာလာလဖကိုပြန်စုစည်းနိုင်တယ်ပြီးရင်ကျွန်တော်ရာလာလဖရဲ့မဟာမိတ်တွေဖြစ်တဲ့ KMPP ကလာလာထားနဲ့သူကပြန်ပြီးပေါင်းတယ်ပြန်ပြီးတွက်ပေါင်းမြို့သွားတယ်ရှမ်းတောင်ဘက်မှာစစ်ပြီးမှုတာဖြစ်ပါတယ်အဲ့တော့သူရဲ့ဒီလှုပ်ရှားတဲ့နေရာကဘာပြောကြပါလဲစီဆိုင်မြို့နယ်နောင်ထောင်မြို့အဲ့တော့နောင်ထောင်မြို့ကကျွန်တော်နောင်ထောင်မြို့ကိုသွားမယ်ဆိုတော့ကြားပြည်နယ်ဘက်ကိုရောက်တယ်ဖေကုံရောက်တယ်အဲ့တော့ကြားပြည်နယ်ဘက်ကိုဖြတ်ထွက်တဲ့လမ်းပါပဲတော်တော်လေးကိုကျွန်တော်သွားလို့လာလို့ကောင်းတဲ့အနေထားပါပဲအဲ့ဒီဘက်မှာဆိုရင်ကျွန်တော်တို့ဒီလက်နက်ကင်အဖွဲ့တွေပဲလှုပ်ရှားတာပါတက်မတော်ကဒီနောင်ထောင်နဲ့ဒီစီဆိုင်ကြားမှာပဲတက်မတော်ကဒီလုံချိုးကြီးစကန်နေရှိတာပါလက်ရှိအခြေအနေမှာဆိုရင်အဲ့စကန်ကြီးကဆုတ်ပြလိုက်ရတဲ့နေရာကြီးရှိပါတယ်ဒါတော့ကျွန်တော်တို့လက်ရှိအခြေအနေမှာဟုတ်ဒီနောက်ထောင်ပေါ့လေနောက်ထောင်မြို့ပေါ့နောက်ထောင်မြို့ရာလာလဖအခြေဆိုင်တဲ့နောက်ထောင်မြို့ရဲ့တမိုင်းချောင်းကိုရှင်းပြမယ်ဆိုရင်နောက်ထောင်မြို့ကရခိုင်ကဒီရာလာလဖပေါ့ဗျာရာလာလဖနဲ့တပ်မတော်ကတော်တော်လေးကိုပြင်းထန်တိုက်ပွဲတွေဖြစ်ခဲ့တယ်အဲ့တော့လက်ရှိအခြေအနေလည်းဒီမြို့ရဲ့ပြန်လည်ထူထောင်လုပ်ငန်းတွေကမလုပ်နိုင်ဘူးတနည်းအားဖြင့်ဒီရွာသားသားအနေအထားပဲရှိတဲ့အနေအထားဖြစ်ပါတယ်ထို့သောလည်းပဲဒီစီရေးရမဟာပြူကကြားတဲ့အနေအထားမှာရှိပါတယ်အဲ့တော့အဲ့ဒီအခြေအနေရှိတယ်နောက်တဲ့ဒီစိုးရင်ကြာကောင်းတာကကျွန်တော်ရှမ်းရှိပါရှမ်းရှိလို့ပြောမယ်ဆိုရင်တာချီလေးမြို့ပါတာချီလေးကဒါထိုင်းလာကိုမြန်မာသုံးနိုင်ငံဆုံးချက်ဖြစ်ပါတယ်အဲ့ဒီမှာကျွန်တော်တို့တာချီလေးလုပ်ငန်းကြီးလောက်ကင်နေဆက်ဖြစ်တယ်လို့ဒေသခံပြည်သူတွေကတော့ပြောဆိုနေဆက်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့နောက်ထပ်ထပ်ပြီးစိတ်ပူတာကဒီရှမ်းနောက်ဒေသဒီခေတ်တည်းမှာထွက်လာရယ်နော်ချားဖြတ်လုပ်ငန်းတွေကိုစစ်ဆိုးရရဟန်းနဲ့ကိတ်ထုတ်ပြီးတော့ဒီနေဆက်တွေမှာပေါ့နော်တည်တည်ချာချာကြီး latest scan တွေမှာပေါ့နော်အာငွေကိုရေးလို့သုံးနိုင်တဲ့အဆင့်ကြီးသူတို့ကောင်းကောင်းလေးထားထားတယ်ဆိုတာကိုခေတ်တည်းမှာတင်ထားတယ်ပေါ့နော်ဒါကလည်းချားဖြတ်နေရတကယ်သူတို့လူတွေပဲရှိတယ်။ဘာကြောင့်လဲဆိုတော့လက်ရှိရှမ်းတောင်မှာဆေးလှုပ်ရှားမှုတွေလုပ်တယ်။ဆေးလှုပ်ရှားမှုတွေလုပ်ပြီးတော့ဒါသူတို့ရဲ့ပြမကကြောက်ဆယ်လင်းမြင်းနဲ့မိထီလာလင်းမြင်းပြီးရင်မန္တလေးတိုင်းထိဒါမန္တလေးတိုင်းထိထုတ်ဆေးရထုတ်ပေါ်လာမယ့်အခြေအနေတွေတွေ့နေတာဖြစ်ပါတယ်။ဟောဒီအခြေအနေနဲ့ပတ်သက်ပြီးကျွန်တော်ပြီးခဲ့တဲ့ကာလတွေကလည်းတင်ပြခဲ့ပါတယ်ရှမ်းတောင်မှာသူတို့ဆေးလှုပ်ရှားမှုတွေလုပ်မယ်။ပြီးရင်ကျွန်တော်တို့
ကျောက်ဆယ်လွင်ပြင်ပြည်မေဒီတာလွင်ပြင်မန္တလေးဘက်ကိုတို့ဒါဆေးရေလှောက်ရှောင်းမှုတွေရှိနိုင်တယ်လို့ကျွန်တော်တင်ပြခဲ့တာဖြစ်ပါတယ်အဲ့တော့အဲ့ဒီတင်ပြချက်အတိုင်းပဲလက်ရှိမှာကျွန်တော်ရှမ်းတောင်မှာလို့စစ်မီးတွေကတော့စပြီးမှုနေတာဖြစ်ပါတယ်ဘာကြောင့်ဒီလိုပြောရလဲဆိုရင်ရှမ်းမြောက်မှာတက်မလို့ကဆုံးဆုံးကလက်နက်ခဲရန်ကများစွာရှိပါတယ်အဲ့ဒီလက်နက်တွေကကျွန်တော်တို့အဲ့ဒီလက်နက်တွေကဒါကျွန်တော်ဒီဘက်ရှမ်းတောင်အောင်ဖြတ်မယ်ရှမ်းမြောက်ကနေရှမ်းတောင်အောင်ဖြတ်မယ်ရှမ်းတောင်နေပြီးတော့ကျွန်တော်တို့ဒီဂျွာငန်းနေကျောက်ဆယ်လွင်ပြင်ကိုဝင်လာနိုင်တဲ့အနေအထားတွေရှိပါတယ်အဲ့တော့ဒီကနေ့ဒီစစ်သွေးကြွတိုင်းသားလက်နက်ကိုင်ဖွဲ့တွေကျွေးကြော်နေတာတခုရှိပါတယ်အဲ့တော့တက်မလို့ကငါတို့လှုပ်ချင်တာလှုပ်လို့ရတယ်ကွာဆိုတဲ့စိတ်ကူးတို့မှာရှိတယ်အဲ့ဒီစိတ်တွေရှိတယ်သူတို့ကဒီပြောမှုဆိုမှုတွေအားလုံးကငါတို့ရဲ့ဒီစီးရဲအကောင့်ထဲပို့ဖို့ငါတို့ပေါ်နိုင်တော့ခီးရောက်တယ်ဆိုတဲ့အနေအထားကိုပြောဆိုနေတာတွေ့တယ်အဲ့တော့အဲ့ဒီအနေအထားကိုကျွန်တော်ပြန်ပြီးတော့ပြက်ပြက်သားသားတုတ်ပြန်နေနေတာဖြစ်ပါတယ်အဲ့လိုမှဒါကတော့နော်ဟုတ်တယ်ဘယ်တက်တက်ရှုံးနေတာဆိုတော့အားလုံးကကျွေးကြော်နေတယ်နော်တုတ်ပြန်မှုစိတ်ကခွန်ကတက်ကြွနေကြတာထပ်ပြီးတော့ရှေ့ကိုတဖြည်းဖြည်းတိုးလာမှာဖြစ်ပါတယ်လက်ရှိလည်းကျွန်တော်တို့ဒါဆေးကတဖြည်းဖြည်းကျေပြန့်လာနိုင်တဲ့အနေအထားတွေတွေ့ရပါတယ်အဲ့တော့ဒီရှမ်းမြောက်ကနေရှမ်းတောင်တဖြည်းဖြည်းကျေပြန့်လာပြီလေမရောက်တော့ဘူးနော်ပင်တရရွာငန်းအဲ့ဒီကနေပြီးတော့ကျွန်တော်ကြောက်ဆယ်လွင်ပြင်ထိကြောက်ရှိလာမှာဖြစ်ပါတယ်အဲ့တော့နောက်တစ်ခါကျွန်တော်ရွာငန်းပင်တရကလုံးအောင်မယ်အဲ့တော့အဲ့ဒီကနေပြီးတော့ကျွန်တော်တို့ဆက်ပြီးတော့ဝင်နိုင်ပါတယ်နောက်တစ်ခါကျွန်တော်တောလန်းနေရနေဝင်လာနိုင်တဲ့အနေအထားတွေရှိပါတယ်အဲ့တော့ဆေးရကျွန်တော်တို့ဒီဆေးရကြောက်ဆယ်လွင်ပြင်ကဆေးရတကယ့်ကိုမဟာပြွာကြတဲ့နေရာမှာရှိပါတယ်အဲ့ဒီကကျွန်တော်မန္တလေးမေဒီလာပါတီကြောလုံးဖြတ်ကျက်နိုင်တဲ့အနေအထားဖြစ်ပါတယ်အဲ့တော့အဲ့ဒီဒေတာမှာကျွန်တော်တို့လုံချုံရေးစကန်နေရဒီလုံချုံရေးအင်အားကတော်တော်လေးကိုကျွန်တော်နဲတဲ့အနေအထားဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ gate တွေ gate တွေကလည်းတော်တော်လေးနဲပါတယ်အဲ့ဒီတော့ကျွန်တော်တို့ဒါရှမ်းမြောက်ကလက်နက်ခဲရန်နေရှမ်းတောင်အောင်ဖြတ်မယ်ရှမ်းတောင်အောင်နေပြီးတော့ကျွန်တော်တို့မန်လီယာပြည်အလဲပိုင်းတနည်းအားဖြင့်ကျွန်တော်ကြောက်ဆယ်လင်းပြင်းရောင်းကောင်ဖြတ်မယ်ကြောက်ဆယ်လင်းပြင်းမေဒီလာလင်းပြင်းတိဒါထိုးပိုက်လာနိုင်တဲ့အနေအထားတွေဖြစ်ပါတယ်ဟောတစ်ခါမှဆိုရင်လည်းပဲကျွန်တော်တို့ဒီလက်နက်တွေဒါကျွန်တော်မန်လီတိုင်းနဲ့စကိုင်းတိုင်းတွေကိုဝင်ရောက်လာနိုင်တဲ့လမ်းကြောင်းတွေကလက်ရှိတိုက်ပွဲတွေဖြစ်နေတဲ့ဖြစ်ပါတယ်အဲ့ဒါကတော့ကျွန်တော်တို့ရှမ်းပြည်နယ်အော်ရှမ်းမြောက်ဒေသပြီးရင်ကျွန်တော်တို့ဒီမန္တလေးတိုင်းစကိုင်းတိုင်းနဲ့ဆက်စပ်တဲ့နေရာဖြစ်တဲ့မဘိန်းမိုးမိတ်အဲ့တော့မဘိန်းနဲ့မိုးမိတ်မှာလက်ရှိတိုက်ပွဲတွေဖြစ်နေတယ်လက်ရှိတိုက်ပွဲတွေဖြစ်နေစေဖြစ်ပါတယ်အဲ့တော့မဘိန်းကနေပြီးတော့ကျွန်တော်တို့ဒီဘက်ကိုဆင်းမဲ့ဆိုရင်ကျွန်တော်မန္တလေးတိုင်းကိုရောက်မယ်တကောင်းအဲ့တော့တကောင်းနဲ့ကျွန်တော်တပေချင်းအောက်ဘက်ကိုရောက်မယ်ပြီးအရာဝေးမြင့်အပေါ်နဲ့အောက်နဲ့ဆုံဆင်းမဲ့ဆိုရင်ကျွန်တော်တို့မန္တလေးတိုင်းနဲ့ကိုရောက်မယ်မန္တလေးတိုင်းရဲ့အထက်ကိုတက်လို့ရတယ်အောက်ကိုဆင်းလို့ရတယ်ဟောဒီဘက်ကလန်ပြအနေထားမှာဆိုရင်လည်းပဲကျွန်တော်စကိုင်းတိုင်းဒေသကြီးရေဦးတစယ်ဒီပန်းရင်ထိဒါဖြတ်ဆင်းနိုင်တဲ့နေတာဖြစ်ပါတယ်အဲ့ဒီလမ်းကြောင်းမှာဆိုရင်တိုက်ပွဲတွေဖြစ်နေပြီလက်ရှိကျွန်တော်တို့လက်ရှိတိုက်ပွဲတွေကတော့ကျွန်တော်ရှမ်းတောင်အောင်ဖြတ်မယ်ရှမ်းတောင်အောင်နေပြီးတော့ကျွန်တော်ကြောက်ဆယ်လွင်ပြင်ထိဖြတ်မယ်နေတာဖြစ်ပါတယ်အဲ့တော့လက်ရှိနေတာကကျွန်တော်ပြည်သူစစ်မှာတပါအချားမရှိပါဘူးအဲ့တော့ပြည်သူစစ်တွေကိုလည်းကဲသူပြောသွားတဲ့မြို့တွေเนาะနည်းဦးเนาะအဲ့တော့အဲ့ဒီမြို့တွေကတကယ်သတိထားမယ့်အရာဖြစ်နေပါเนาะဒါဆိုသူတို့သိတယ်ဘယ်ပြီဘာသိမ့်မယ်ဆိုတော့သူကခံမှန်းတတ်တယ်ပေါ့နော်အဲ့တော့အဲ့ဒီမြို့တွေကတကယ်ပဲစစ်ပွဲဖြစ်ပြီးတော့တင်းခံမှမြို့တွေဖြစ်နေပေါ့နော်အခုတို့စစ်တပ်နဲ့တို့မကနိုင်တော့ပေါ့နော်ခုနကဗီဒီယိုထဲမှာဆိုရင်တွေ့တိုင်းပဲလေရင်နဲ့ပဲဘုံကျင်းနေတာအာလူချင်းပေါ့ချီတက်ပြီးချတယ်ဆိုတော့မရှိတော့ပေါ့နော်အခုတို့ကဘာအားကိုးမလဲဆိုတော့ဒီပြည်သူစစ်ဆိုတဲ့ပြည်သူတွေကလူတွေကိုထုတ်ပြီးမှပြည်သူတွေပြန်ပြီးတော့ပေါ့နော်တေခိုင်းမဲ့အကွက်ပေါ့နော်ပြည်သူစစ်ဆိုတဲ့ဟာကိုအားကိုးမကြပါဘူးနော်အဲ့တော့ဘုံကျင်းတော့ထက်ကြည့်လို့ဟုတ်ပါတယ်တော့တပ်မတော်ကဦးဆောင်ပေးပါပြည်သူစစ်တွေကကျွန်တော်လက်နက်ကင်ပြီးတော့ရှင်းလို့ရတဲ့အနေအထားဖြစ်ပါတယ်တော့ရုံရုံကြည်ကြည်နဲ့လက်နက်ကိုကျွန်တော်တို့ဒါချိန်မုံးရိုင်ဖိုင်တွေတက်ပြဖို့လိုတာပေါ့အခုဆိုရင်တော့အာဒီနိုင်ငံမှာဘယ်သူအာဏာရတယ်ဘာဆိုတာထက်ပါတော့ပြည်သူကဘယ်လောက်အရေးကြီးလဲဆိုတော့သူတို့လည်းသိသွားပြီပေါ့နော်အခုပြည်သူကဝင်ကူလို့ဒီလောက်ထိပွဲရဒီလောက်ထိနိုင်နေတာပေါ့နော်အော်နိုင်ငံခြားပြည်သူတွေပြည်တွင်းရဲ့ပြည်သူတွေဝင်ကူလို့နိုင်နေတာပေါ့နော်အခုတို့လည်းဒီအကွက်ကိုတည်သွားတော့သူပြည်သူစစ်ဆိုပြီးမှသူကစိုက်မှလုံနေကြတာပေါ့နော်ဒါပေမဲ့ဒီပြည်သူစစ်မှာတော့သူတို့ဘယ်လောက်ထိပူပေါင်းနိုင်မလဲဆိုတော့ကျွန်တော်မသိဘူးเนาะဒါပေမဲ့လည်းအခုချိန်မှာတော့သူတို့ရဲ့တိတ်ဥမှန်ကိုပေါ်သွားပြီဖြစ်တဲ့အခါမှာပြည်သူစစ်ထဲကိုတကယ်ပေါ့နော်လူပေါင်းတော့ရှိရတယ်ဝင်မှာတော့မဟုတ်တော့ဘူးเนาะဒါကတလုံးတို့ကာပိုင်တို့ခက်တော့မဟုတ်တော့ပါဘူးဒါကြောင့်ဒီချိန်ဒီမှာကျွန်တော်မန်လေးတန်းဒေသကြီးကိုကြိုပြီးမဖြစ်စင်ထားရင်တော့ကြောက်ဆွယ်လင်ပြင်းနဲ့ကြောက်ဆွယ်လင်ပြင်းနဲ့မေဒီလာလွန်ကျင်ကကျွန်တော်တို့အချိန်တိုင်းတာတစ်ခုမှာစစ်မီးတောက်လာမယ်အနေအထားတွေဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဒါရှမ်းတောင်အနေနဲ့ဖြစ်ပေါ်လာတဲ့အခြေအနေကိုဆက်ဆက်ပြီးပြင်ပြပေးတာဖြစ်ပါတယ်ကဲပွဲတွေကတော်တော်ကျန်းနေပြီအခုဆိုရင်ရှမ်းပြည်နယ်ရခိုင်ကယားတနင်္သာရီလေးနေရာပေါ့နော်လေးနေရာမှာတော်တော်လေးကိုချနေကြပါဘောနော်အဲ့တော့တော်တော်လေးကိုအားရစရာလေးကောင်းနေပေါ့နော်အခုဗျိုင်းတူချတဲ့ခါမှာတော်တော်လေးကိုသူတို့ဘက်ကလည်းဗျာများနေတာတွေ့ရတယ်ပေါ့နော်လင်းရင်လည်းပဲသူတို့အသုံးပြုနေရတယ်ပေါ့နော်အဲ့ဒီလင်းရင်ပြဿနာကိုလည်းမြန်မြန်ဖြေရှင်းနိုင်ပြီဆိုရင်တော့အောင်ပွဲရတာတော်တော်လေးကိုနီးနေပါပြီနော်ဟုတ်ကဲ့ဒီညမှာတော့ကြားသွားတဲ့တင်းနေရာဒီလောက်ပဲဖြစ်ပါတယ်ပေါ့နော်အစားဆုံးကြည့်ပြီးသားသူရောက်ဆိုင်ကိုတကယ်ပဲကျေးဇူးတင်ပါတယ်နောက်ထပ်သတင်းတစ်ပုဒ်နဲ့ကျွန်တော်မနက်ဖြန်ကြပါပြန်ဆောင်ကြတာပေါ့နော်အားလုံးပဲ God bless you